ကိုတို့တွဲလာတာဘယ်တော့မှမကြသေးဘူးဆိုပေမဲ့ဟိုအခုချိန်မှာအရန်ချစ်ပြနေတယ်ဆိုတာဟိုချိန်ကာလတွဲတာမကြသေးလို့လည်းမဟုတ်ပါဘူးတကယ်ဟိုဒါခုဘဝမှာဒီလောက်ထိချစ်ခဲ့ဘူးတယ်ဆိုတာလည်းဘယ်တော့မှမရှိခဲ့ဘူးနော်မရှိခဲ့ဘူးပေါ့နော်အဲအကြောင်းမလို့ကိုပေါ့အပြည့်အဝယုံကြည်ပေးပါလို့ဟိုဒီအင်တာဗျူးရှိနေသေးတယ်ပြွေဒီအင်တာဗျူးကိုဒီမီဒီယာတွေကနေမဖက်သေးသေးတယ်ပြွေကိုရဲ့အချက်တွေကလည်းပြောင်းလဲသွားမှာမဟုတ်ပါဘူးလို့ပြောချင်ပါတယ်ကျွန်တော်လည်းရင်တော့အလှူရှိရဘူးတာပဲအလိုတွဲလိုက်ပြက်လိုက်အဲအကြောင်းလို့ကျွန်တော်မှအချစ်ရေးချောင်းတစ်ခုတင်လိုက်ရအောင်မှဟာဟာတွေကအရင်ဆုံးတန်းစီပြီးတော့တက်လာဂျူးဂျူးတန်းတန်းလေးဟို falling in love လို့အလိုမျိုးစာလေးအလိုလေးတုံးလေးလုံးလောက်တင်လိုက်လေဟာဟာတွေပဲဝိုင်းပေးကြတာဘာမှမလုပ်ဘဲနေနိုင်လို့ရှိနေအဲ့လိုဖြစ်တဲ့ဆိုတာလည်းအရှိမှလည်းအဲ့လိုပဲပေါ့နော်အဲ့လိုချစ်တယ်အသေးချစ်ချစ်ပြင်းပြက်အဲ့လိုမျိုးလေးလည်းဖြစ်ခဲ့ဘူးတာကိုဒါပေမဲ့အဲ့ရတရားတကယ်တော့ဒါဟိုမစစ်မှန်ခဲ့လို့ဗောနော်စစ်မှန်ခဲ့တဲ့အချိန်မှာဟိုဒါအခုချိန်ထိအဲ့ဒီအတိတ်ကကိစ္စတွေကလာပြီးတော့ခုအပေါ်မှာ effect လာဖြစ်နေတာဗောနော်အာခုနောက်ပိုင်းတော့အဲ့လိုမဖြစ်အောင်လို့တော့ကြိုးစားဝါအောင်ပါဗောနော်အာဒီနေ့ကတော့ကိုရဒါကျွန်တော်အစိမ့်မဲ့စူးဆိုတဲ့TV ဇလံရွယ်လေးပေါ့နော်အဲ့ဒီအတွက်ခရော်ဝဲပေးပြတာပါဟုတ်ဟုတ်ဒီကဇလံရွယ်နဲ့ပတ်သက်တာဘိုင်နေခုတ်ခံရတဲ့တိရဟုတ်ဟုတ်အဲဘိုင်နေခုတ်ခံရတဲ့ဆိုတာဒါဒါရိုက်တာနှစ်ယောက်ရဲ့ recommend ပေးမှုကြောင့်ပေါ့နော်အာပထမတစ်ယောက်ကကျွန်တော်တငယ်ချင်း Star Mesa ပေါ့နော်အဲသဗင်နံမြန်နေကြီးကိုကျွန်မက support မှာရိုက်ခဲ့တဲ့ဒါရိုက်တာညီလေးပေါ့နော်အရန်တော်ရဲ့ညီလေးရလဲဒါအန်ကယ်ဝင်းကြီးကနေပြီးတော့ဒီဇလန်တွဲလေးရိုက်ဖို့ရှိတယ်အဲဒီမင်းသားနေရာဒုနေရဆိုတဲ့အချိန်မှာကိုကနေပြီးတော့အော်အဲ့ဒါဆိုရင်တော့ခြွန်နိုင်အောင်ချိတ်လိုက်ပါလားဒုနေဆိုတော့ကွက်တီရအဆင်ပြေရဆိုတော့ပထမအရင် recommend ပေးခဲ့ရပါတော့အရိယာနေမှာအငယ်ဝင်းကြီးကဒါခြွန်နိုင်အောင်ကသတိချာနေရိုက်ခုလာဆိုတော့ဒါကိုမျိုးတပည့်ဆိုတော့ကိုမျိုးမင်းနေကိုဆက်တွဲတဲ့အချိန်မှာလည်းကိုမျိုးကလည်းအခြွန်နိုင်အောင်နေလည်းလောက်ရတာအဆင်ပြေရအကုန်လုံးဆက်ဆက်ရညှိနှိုင်းလို့လည်းကောင်းမွန်ပါညာဆိုတော့အာအန်ကေဝင်းကြီးအနေမှာတစ်ဆင့်ဒီကားရိုက်တဲ့ဒါရိုက်တာကိုဆက်သွဲခိုင်းပြီးတော့ပေါ့နော်ဘာပြောရပါအာပြောတာဗောအမှန်တိုင်းပြောရင်ဒါကျွန်တော်ဆိုတာအခုအနုပညာအလုပ်လုပ်လာတာတစ်နှစ်ကျော်လာပြီပေါ့နော်တစ်နှစ်ကျော်တက်တန်းရှိရဲ့အချိန်မှာဟိုအနုပညာလုံးဆက်လုပ်တဲ့အခါဒီနေ့ဒီချိန်ကြီးအော်ဒီရှင်ကတော့ဘဝမှာဒါတစ်ခါပဲဝင်ခဲ့ဦးတယ်ပထမဆုံးနဲ့နောက်ဆုံးလို့ပြောလို့ရပါဗောနော်ဒါကိုညွမင်းတွင်ရဲ့တတိချာစကားမှာ audition နေနဲ့ဝင်ပြန်ခဲ့တယ်အဲ့နောက်ပိုင်းကားတွေကတော့ပြောရင်ဘိုင်နေနဲ့ပဲလိုမျိုးကန်လန့်ခံနေရတာပေါ့နော်ချစ်တော်သာဇလန်တွဲအခုတော့နှလုံးသားမဲ့နှင်းစီပြပြီးွားဆိုရင်ပေါ့နော်အခုထထွက်လာမှာဆိုရင်မဖဲဝါတတိချာဒူအခုတော့ဒီလာထဲမှာပဲရိုက်ဖို့ရှိရတဲ့ခြားရုပ်ရှင်တခုဆိုလည်းအဲ့လိုမျိုးပဲဘိုင်နေနဲ့ပဲကန်လန့်ခံရတာပေါ့ကောလူငယ်ဓာတ်ပုံဆရာတယောက်ပါပဲလူငယ်ဓာတ်ပုံဆရာမှာမှစကားရဲ့နာမည်အတိုင်းပေါ့နော်အစိမ့်မဲ့စူးဆိုတဲ့အတိုင်းသူကိုရန်သူကိုသူစူးရှိမှမသိရဲ့လူတယောက်ပေါ့သူလှုပ်လိုက်တဲ့အသေးဖွဲကိစ္စလေးတွေဒီလိုဘာမဟုတ်တဲ့ကိစ္စလေးတွေကသူများရဲ့အတွက်ဘဝပြတ်သွားလောက်တဲ့အထိအတန်အနည်းအထိခိုက်သွားလောက်တဲ့အထိအဲ့လိုပြဿနာတွေနဲ့ကြုံရလေးရှိရဲ့လူတယောက်ပေါ့အဲ့လူတယောက်နေနဲ့ပတ်ဝန်းထားပါတယ်အပြင်ဂရိုက်တာလေးနဲ့ဆိုတော့ပြင်ကရိုက်တာเนี่ยဘာလေးတူတာများလဲဆိုတော့အာဒီဇကားထဲမှာပါတဲ့ဒီရဲဝင်းတူဆိုတဲ့ကရိုက်တာပေါ့เนาะ तू อ่ะအာထရမာရနေတဲ့တယောက်ပေါ့เนาะပြောရမလား तू ကို तू လည်းထရမာရနေမှမသိဘဲနဲ့ तू ငငယ်လေးတည်းကကြုံရတဲ့ဖြစ်ပျက်တွေကြောင့်စိတ်ထန်ရမှမသိရနေတဲ့ခေါင်းလေးတယောက်ပေါ့เนาะအာအပြင်လောကမှာတော့ကျွန်တော်ကတော့ဟိုပျော်ပျော်ရွှင်ရွှင်ပေါ့ပေါ့ပါပါပဲနေတတ်တယ်အာဆိုတော့အပြင်ကရိုက်တာနဲ့တော့နည်းနည်းလေးတော့ကွာခြားမှုရှိရပါတော့ဒါပေမဲ့အာစကားတစ်ခုရိုက်တဲ့အချိန်မှာဒီကရိုက်တာအပေါ်မှာစီးမျောနိုင်မှုတော့ထူးစားရမှာပေါ့ပြင်ကရိုက်တာကတော့ထရမာမရှိဘူးကျွန်တော်မှာဟာတရည်နဲ့အလွဲတွေပဲရှိဘဝမှာဘဝမှာအဲ့လိုမျိုးဟိုသူများတွေကိုစာနှောက်လိုက်လို့အဲ့လိုမျိုးနောက်ဆုံးအစမခံနိုင်လို့ငငယ်တော့ဆိုလဲအဲ့လိုအာကမလီတယောက်ကိုအဲ့လိုသွားဆိုင်ကမလီဆိုတာရောက်ွက်ရှာ
ဟောဗျာသူ့ကိုသွားပြောအာချီစားစကားပဲသွားပြောဟိုကအာနောက်ဆုံးမခံနိုင်တဲ့အဆုံးစတီချိုင်းနဲ့ထူလိုက်လို့ခေါင်းခွဲပြီးပြန်လာတာတို့အာတငယ်ချင်းကိုစိုင်းရင်းနဲ့အဲ့လိုမျိုးချောပေါ်ကပြုတ်ကျလို့ပြီးွားခေါ်ရတာတို့အဲ့လိုမျိုးတွေပဲငယ်တော့အဲ့လိုသူများကိုစားလို့နောက်လို့ဖြစ်ခဲ့ရတဲ့အဲ့လိုအလွဲတွေပဲရှိပါတယ်။ကြားပေါ့နော်အခြေရေကဘာလို့လဲဆိုတာတော့ချပြဖို့မရှိသေးပါဘူး။အာလက်ရှိတယောက်ကကျွန်တော်ထက်ငယ်လူပညာအလုပ်လုပ်တဲ့လူတယောက်ပဲပေါ့နော်။ဆိုတော့အာသူ့ပုံမှာရမ်းချစ်တယ်။ရမ်းချစ်တဲ့အတွက်ကိုเจ้าနဲ့သူတေးတေးဖွဲ့ဖွဲ့လေးထိကြိုက်သွားမှာတော့မဖြစ်စေချင်တဲ့အတွက်နှစ်ယောက်တည်းပဲချစ်နိုင်တော့အဆောင်ကိုချစ်ပေးသွားမှာပေါ့အဲ့လိုပဲတွေးထားပါတယ်မရှိပါဘူးဘယ်နေရာလောက်ကနေဆိုအဘီနားမှာရှိတာဆိုတော့သူနဲ့ကျွန်တော်နဲ့ကဘယ်လောက်ထိတောင်တယောက်နဲ့တယောက်ကြားရဲနားလည်မှုယူထားလဲဆိုတော့ဟိုသူဆိုကျွန်တော်ပို့စီပါတယ်ကို react တွေပါမပေးဘူး comment တွေပါမပေးဘူးမပေးခိုင်းဘူးပေါ့နော်ကျွန်တော်ကိုယ်တိုင်လည်းသူပို့စီမှာ comment တွေ react တွေတောင်မပေးဘူးဟုတ်လေတော့သတိထားမိသွားမှဆိုလို့သတိထားမိသွားရင်ကျွန်တော်ကသူ့တက်အသက်ကြီးရယ်သူကကျွန်တော်ထက်လည်းအများကြီးငယ်သေးရယ်အခုမှဒီလှုပ်ဆလှုပ်ခါသာသူ့အတွက်တက်လန်းနေအများကြီးရှိသေးရယ်ဆိုတော့ဟိုလူတယောက်နဲ့တွဲဘူးတယ်ဆိုတာတင်ညာဟိုဒါအတိတ်ဆိုတာဘယ်တော့မှဖျောက်ဖျက်လို့ရတဲ့အရာမဟုတ်ဘူးလေသူ့ပုံမှာကျွန်တော်ကြောင့်နဲ့အဲ့လိုမျိုးအမဲဆက်မပြောနဲ့ဗျာလို့မင်ချစ်ရလေတခုတောင်မှရှိစေခြင်းကြောက်ဖို့ကောင်းတယ်ဆိုတာအေးဘောတခါလေးရှိပါရဲ့စကားရဲထဲမှာလဲဟိုအချစ်ကြီးလို့အမျက်ကြီးရဲ့လို့ပါလို့ရှိရဲ့ကျွန်တော်ကြတော့အချစ်ကြီးရဲ့ဒါပေမဲ့အမျက်ကြီးဖို့နေတာတဝင်းအောင်မတို့တော့ကိုချစ်တဲ့အချစ်ပေါ်မှာယုံကြည်မှုအပြည့်ရှိရဲ့ဆိုတော့အကယ်၍ကိုဘက်ကပေးနိုင်တာတရားရာခိုင်နှုန်းဆိုရင်တရားတရားခိုင်နှုန်းလောက်ကိုပေးဖို့အမြဲစူးစမ်းနေရတူကြာဆိုတော့ဟိုကိုဒီလောက်ထိပေးနေရတာနဲ့မှာသူကို့အပေါ်မှာတိစ္ဆာဖောက်သွားတာပဲဖြစ်ဖြစ်ဒါမှမဟုတ်တခြားတယောက်ရောက်သွားဖြစ်ဖြစ်အဲ့ဒါဆိုရင်တော့မှကို့အနေနဲ့ဟိုစိတ်မကောင်းမဲ့ဖြစ်မိမှာဘောသာလည်းထွက်မှာမဟုတ်ဘူးသူ့ကိုအဲ့လိုတဝင်တူတာကြီးတိုက်ခိုက်တာကြီးပါရင်တုပ်ဖြစ်မှာတော့တော့မဟုတ်ဘူးအဲ့လိုပေါ့နော်အဲ့အကြောင်းလို့ဟိုအချစ်ကြီးရဲ့အမျက်ကြီးရဲ့ဆိုတာလည်းဖြစ်လာမှာမဟုတ်တလို့ကျွန်တော်တို့ကကြောက်ဖို့ကောင်းတယ်ဆိုတာမျိုးလဲဖြစ်လာမယ်လို့မထင်ပါဘူး။အဲ့ဒါကိုကိုယ်တိုင်ကတော့ပြောင်းလဲသွားနိုင်မှာ။မပြောင်းလဲသွားနိုင်ပါဘူး။ဘာလို့လဲဆိုတော့ဟိုအချစ်ကတကယ်ချစ်မိသွားတဲ့အချိန်ကြရင်မပြောင်းလဲတတ်ပါဘူး။ပြောင်းလဲတယ်ဆိုတာအဲ့ဒါတကယ်မချစ်လို့နေမှာပါ။ကျွန်တော်လည်းရင်တော့အလူတွေရှိရဘူးတာပဲအဲ့လိုတွဲလိုက်ပြက်လိုက်အဲ့ဒါကြောင့်လို့ကျွန်တော်မှအချစ်ရေးအကြောင်းတစ်ခုတင်လိုက်ရအောင်မှဟာဟာတွေကအရင်ဆုံးတန်းစီပြီးတော့တက်လာ။ကျူယိုတန်တန်လေးဟို falling in love လို့အဲ့လိုမျိုးစာလေးအဲ့လိုလေး၃လေးလုံးလောက်တင်လိုက်လေဟာဟာတွေပဲဝိုင်းပေးကြတာဘာမှမလုပ်ဘဲနေနိုင်ဟိုချီနေအဲ့လိုဖြစ်တယ်ဆိုတာလေရှေ့မှာလည်းအဲ့လိုပဲပေါ့နော်အဲ့လိုချစ်တယ်အသေးချစ်တယ်ချစ်ပြီးရင်ပြတ်အဲ့လိုမျိုးလေးလည်းဖြစ်ခဲ့ဘူးတာဟုတ်ဒါပေမဲ့အဲ့ဒါတရားတကယ်တော့ဒါဟိုမစစ်မှန်ခဲ့လို့ပေါ့နော်စစ်မှန်ခဲ့တဲ့အချိန်မှာဟိုဒါအခုချိန်ထိအဲ့ဒီအတိတ်ကကိစ္စတွေကအာပြောခုပုံမှာ effect လာဖြစ်နေတာပေါ့နော်အာခုနောက်ပိုင်းတော့အဲ့လိုမဖြစ်အောင်လို့တော့ကြိုးစားဝါအောင်ပါပေါ့နော်အာ relationship တက်တန်းလာပိုင်းမဲ့ရှိပါသေးတယ်လာပိုင်းမဲ့မလို့အရန်ချစ်ပြနေရမဟုတ်တော့ဒါဘယ်လောက်ထိချစ်လဲဆိုတာအချိန်ရပဲတက်တည်ပြပါပါလိမ့်မယ်နော်သူ့ဘက်ကလည်းတကယ်ချစ်တယ်ဆိုတာကျွန်တော်ခံစားမိပါတယ်ဘာလို့လဲဆိုတော့ကျွန်တော်ချစ်တယ်ဆိုတဲ့ဟာကိုသူ့ဘက်ကအပြည့်အဝယုံကြည်ရယ်ပြီးတော့ကျွန်တော်စကားကိုရမ်းနားထောင်တယ်ကျွန်တော်အားဒီလိုမလုံးနိုင်ဆိုမလုံးဘူးဒီလိုမလုံးဟိုဒါမျိုးတွေတင်လဲဆိုမတင်ဘူးသူလဲသူ့မှာသူ့ပြိတ္တနဲ့သူအများကြီးရှိပါတယ်ဒါပေမဲ့ဟိုတယောက်နဲ့တယောက်ကြားထဲမှာနားလည်မှုဆိုတဲ့အရာတစ်ခုနဲ့ပဲရှေ့ဆက်ကြာဖြစ်တဲ့အတွက်တကယ်ဆိုရင်ချစ်ပဲလို့ရတော့အာချွေးတောင်ပြန်လာပူလာလို့အာကျွန်တော်တငယ်ချင်းအရန်ရင်းနှီးတဲ့တငယ်ချင်းနေတော့တိပါတယ်သူဘသူလဲဆိုတော့အခုကြော်ကြီးတို့ပါတော့ဗောနော်ခန္ဓာဆူတို့ပါဆိုတိရယ်သူဘသူလဲဆိုတာဟိုကျွန်တော်တငယ်ချင်း၃-၄ယောက်လောက်ကိုပဲရင်ဖွင့်မှုတယ်သူ့အချောင်းကဂျန်တဲ့လူတွေကမတိပါဘူးကျွန်တော်
မတိအောင်လည်းဖုန်းနာမှာအမဖြစ်ပါဘူးမုတ်လည်းမပေးပါမုတ်လည်းမချွေးပါဘူးဟိုသူကတော့မှပြောင်းဝဲချွေးရတယ်ခါလေးရချစ်သူနှစ်ယောက်ကတော့တယောက်နဲ့တယောက်ကျွန်တော်ခုနကပြောသူပဲပေါ့နော်ဟိုနှစ်ယောက်လုံးကအလုံးလုံးနေတာဖြစ်တဲ့အတွက်ဒီအလုံးပေါ်မှာဟိုထိခိုက်မဲ့အရာမျိုးဆိုရင်ရှောင်တယ်ပေါ့နော်နှစ်ယောက်လုံးဟိုကျွန်တော်ကြောင့်လည်းသူထိခိုက်မခံစေခြင်းတို့သူကြောင့်လည်းကျွန်တော်မထိခိုက်စေခြင်းသူကလည်းအဲ့လိုမျိုးဆိုတော့နှစ်ယောက်ဒါတွေးတဲ့အချိန်မှာဟိုလွတ်လွတ်လပ်ပြပြဝဝပြပြရွှင်ရွှင်ချစ်ကြတယ်ဒါပေမဲ့ဟိုsocial media ဘောတို့ဘာတို့မှဆိုရင်တော့သစိမ့်နေလို့ပဲနေကြတယ်ပြောချင်တဲ့စကားကတော့ဟိုဒါကိုလို့တွဲလာတာလောက်မှမကြသေးဘူးဆိုပေမဲ့ဟိုအခုချိန်မှာအရန်ချစ်ပြနေတယ်ဆိုတာဟိုချိန်ကာလတွဲတာမကြသေးလို့လည်းမဟုတ်ပါဘူးတကယ်ဟိုဒါခုဘဝမှာဒီလောက်ထိချစ်ခဲ့ဘူးတယ်ဆိုတာလေပဲတော့မှမရှိခဲ့ဘူးเนาะမရှိခဲ့ဘူးပေါ့เนาะအဲအားကြောင့်မလို့ကိုပေါ့အပြေဝယုံကြည်ပေးပါလို့ဟိုဒီအင်တာဗျူးရှိနေသေးတယ်ဒီ၍ဒီအင်တာဗျူးကိုဒီမီဒီယာတွေကနေမဖြတ်သေးသေးတယ်ဒီ၍ကိုရဲ့အချက်တွေကလည်းပြောင်းလဲပါမှာမဟုတ်ပါဘူးလို့ပြောချင်ပါချပြဖို့ကတော့လိုပါသေးတယ်ဒါကျွန်တော်ခုနပြောလို့ပေါ့เนาะသူ့ဘဝတက်လန်းနေတယ်အများကြီးရှိသေးတယ်ကျွန်တော်ဆိုလည်းစူးစမ်းနေရတယ်အများကြီးရှိသေးတယ်အမှုပညာရှင်မလို့ရည်စားမထားဘူးဆိုတာတော့မဟုတ်ပါဘူးဒါပေမဲ့ဟိုကျွန်တော်ကဒါအနုပညာတစ်ခုတည်းအတွက်မဟုတ်ဘူးသူ့ဘဝတစ်ခုလုံးအတွက်ပါစဉ်းစားပြီးတော့ဆုံးဖြတ်ထားတဲ့အရာဖြစ်တဲ့အတွက်ချပြဖို့ကလိုပါသေးတယ်။ဟော oppa တယောက်နဲ့တူတယ်ဆိုတာက oppa ဆိုတာကိုရီးယားမင်းသားတွေပေါ့နော်။တကယ်ကျွန်တော်မြန်မာတွေကပိုချောတာမဟုတ်တန်းမြန်မာတွေကဟိုကိုရီးယားတွေကမှဖြူဖက်ဖြူရော်နေကွာအဲ့လိုနည်းနည်းအမေကက်တွေများနေရပါဘူးရှင့်ရှိအောင်မြန်မာတွေကပို့ပြီးတော့ကြည့်ကောင်းတယ်လို့ထင်တာပဲအဲ့ကြောင့်မလို့ကိုရီးယားမင်းသားနဲ့တူတယ်ဆိုတော့လေဟောလေတူပေါ့ဒါပေမဲ့ကိုရီးယားမင်းသားနဲ့တူတယ်ဆိုလို့ပျော်တော့မပျော်ပါဘူးအဲ့လိုတော့ထင်တာကိုကိုကတော့အများအားအကောင်းဆုံးထင်တာပဲကိုကိုကအများအားတော်တယ်ချော်တယ်ငါတော်တယ်ငါချော်တယ်ငါလုံနိုင်တယ်အများအားကိုကိုကကွန်ဖီဒန့်လေဗယ်ကတော့အပြစ်ထားတယ်အဲ့ဒါဆိုဆဲခံရပြီလေအဲရမ်းချော်တော့မင်းစကားနဲ့အပြစ်တဲ့ညာပြစ်တဲ့အောက်မှာကွန်မန့်တွေလာတော့မယ်လေစတောင်းလေဘယ်လိုမျိုးဖြစ်ရှင်လဲဆိုတော့ဒါလူတယောက်ကချောတာမချောတာထက်ပေါ့နော်အဓိကကျွန်တော်ခုနကဒါဟာတအနေနဲ့ပြောတာပါဟိုလူတယောက်ကချောတာမချောတာထက်အဓိကကိုယ်စိတ်ထဲမှာကိုယ့်ရဲ့စိတ်နှလုံးသားအဲ့လိုဖြူစင်မှုသူများရဲ့အပေါ်မှာဘယ်တော့မှမကောက်ချစ်ဖို့မယုံမှာဘူးနဲ့ဟိုအမြဲတမ်းစိတ်ထားဖြူစင်အောင်ထားနိုင်ဖို့ကအရေးကြီးပါတယ်ဟိုအပြင်းမှန်ရုပ်လှဆိုတာဒါအချိန်တန်ကျွန်တော်အသက်တွေကြီးတိုင်းအိုလိုင်းပျက်စီးသွားမှာပဲဟိုအဓိကစိတ်ထားဖြူစင်အောင်ထားပြီးတော့ဟိုကောင်းအောင်နေနိုင်မှာဒါဘဝမှာဟိုအများပုံဝင်ခြင်းဒီပေါင်းတဲ့အပေါင်းအသင်းတွေခြားထဲမှာရောအကုန်လုံးအတွက်ကောင်းတဲ့လူတစ်ယောက်ဖြစ်မှာပါအခုဒါတတိချာနေမှာစခဲ့တဲ့လမ်းကြောင်းကကျွန်တော်အခုဆိုတဖြည်းဖြည်းနဲ့တခုပြီးတခုပေါ့နော်အနုပညာလှူရှာမှုတွေကိုစတိုက်ဆိုလို့ကိုစွမ်းဉာဏ်စွမ်းရှိတော့အကောင်းဆုံးစူးစမ်းနေပါတယ်အဲအဲအကြောင်းမလို့ကျွန်တော်ရဲ့ဒီစူးစမ်းအထောက်မှုအတိအမှတ်ပြုပေးပါလို့ပဲပြောချင်ပါတယ်အပေးပါလို့တော့မပြောချင်ပါဘူးအဲလူပြောရဲ့စူးစမ်းအထောက်မှုကိုအတိအမှတ်ပြုပေးပါလို့ပြောချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်